အလုံးမမင်္ဂလာပါဒီနေ့ကျွန်တော်တင်ဆက်ပြသပေးခြင်းနဲ့လက်ဝေပွဲကောင်းလေးတစ်ပွဲကတော့ထွန်းထွန်းမင်းနဲ့စောကမှုတို့ရဲ့ပွဲလေးဖြစ်ပါတယ်စောကမှုတို့ကထွန်းထွန်းမင်းကိုစင်ကိုချမ်းမြေစင်ကိုထိုးခဲ့တဲ့ပွဲပေါ့နော်ဆိုတော့ထွန်းထွန်းစောကမှုတို့ကထွန်းထွန်းမင်းကိုချန်ပီယံဖြစ်စင်ခေါ်နိုင်လားမခေါ်နိုင်လားဆိုတော့ကျွန်တော်ဒီပွဲလေးမှာကိုသူကြည့်လိုက်အောင်နော်ထွန်းမင်းကအဝါရောင်ပေါင်းမိနေစောက်ကမှုတို့ကပေါင်းမိအမဲမြမလဝိရှင်ကြရတယ်တထရုံမဲမြမလဝိရှင်ပေါ့စောက်ကမှုတို့မချီစားပြီနော်ဆိုတော့ကျွန်တော်အခုဒီပွဲအရင်တော့လို့ရိုင်းပေါ်စုပတ်စီပြောတော့နော်ပထမချီတွေပြီးတော့မယ်ဖွဲ့ပြီးသုံးချက်တွေကိုဖွဲ့ပြီးသုံးချက်တွေကိုတက်ဆက်ပြီးတော့မှဖြစ်တယ်နော်ဆိုတော့ပထမချီကျွန်တော်တို့ကြည့်လိုက်အောင်ထွန်းမင်းချီကန်ကြည့်တယ်ကြောက်စဲရီနော်အိုးရဟန်းအိုးလုကေโอ้นิ้วชี้ดิชี้ไอ้โอ้ตะทองเลยโอ้ชี้เลยนะฮะโอ้ๆเจ๊นน่ะเนาะทรมเมโอ้อัปปะเลยทุ่มเมตรก่อนเนาะที่เราไม่ดูกันเนาะကလေးကွာရောထွန်းမင်းကဝိတ်ပူများတယ်ဝိတ်ကရစ်ကပညာပိုင်းရောပေါ်ပေါ်ပိုင်းရောအိုးလုကစ်ကြောက်ဖို့ကောင်းတယ်ထွန်းမင်းဟုတ်ရှိကန်ရတယ်အိုးလုကစ်အိုးချက်ခွန်လေးလေးပဲနော်ထွန်းမင်းလုကစ်တွေရောပေါ်အပြည့်ပေါ်အပြည့်ကိုထွက်တာโอ้ที่เลยไรแฮนด์จะปิ้นซาเว้ยกูหมอบไปแล้วดิกูหมอบไปเนี่ยหมอบไปเนี่ยด้วยสกมุดู
င်ပြင်မဲ့ကိုလွှင့်သွားရင်တော့ဆောက်ကမှုတို့ပထမရှိမှတင်3မိနစ်အနားတောင်းလိုက်ရအောင်ဟိုပြင်းနေဖဟန်တစ်ချက်ကပထမရှိမှနေဆောက်ကမှုတို့3မိနစ်အနားတောင်းလိုက်ရအောင်ပြင်ညာဘိုင်းကတော်တော်ကွာတော့တွေ့ရပါဝါအဓိကကွာတာပါဝါကွာသွားတာထွန်းမဲ့ပါဝါဆောက်ကမှုတို့ဘလူးမမရှိနိုင်ဘူးလေထွန်းမဲ့ပါဝါတော့ကောင်းရအောင်ခြေကန်ချက်တွေထိုးချက်တွေဆောက်ကမှုတို့ဆိုလည်းချင်းတော့မဟုတ်တော့မကုန်တော်တော်မြင့်နေဒါပေမဲ့ထရမင်းနဲ့တွေ့မှသူမရတော့တော့ခမ်းရတာပဲဝိစာဝီပထမချင်းမှနေထရမင်းရဲ့လက်တီချက် right hand ပေါ့ထိပြီးတော့ခါတယ်ပြစ်လဲသွားဖိုက်လိုက်လိပြန်ကြောက်ကျွန်တော်အဟိုထိဘော်ဒီဝိတ်ကြီးနဲ့ပြစ်ထိုးတာဆိုတော့မစားတော့ဘူးပါချီပရမချမှာ3မိနစ်အနားတောင်းပြီလို့ပိုးပြန်စပြီနော်အိုးဟိုက်ကစ်တွေကြောက်ဖို့ကောင်းတယ်ထူးထူးမင်းဟိုက်ကစ်တွေထူးတတ်ချက်တွေအိုးအဲဘိုးတွေလဲထိတယ်ထူးထူးမင်းအဲဘိုးတွေလုကေပါဝါဒါကွာရနော်အိုးရိုက်ဟန်နေထိရဲ့ဟာပထမချီမှာတင်ဆောက်ကမှုတို့ထပ်ပြီးအမတ်စိတ်ရေကန်ထိပြီနော်ဟိုကမှုတို့လုကစားသမားမျိုးနော်ပထမချီမှာတင်လဲထိုးတော့ထွန်းတော်မင်းဆုံးမနေရရှိတော့ပြီပထမချိန်မှလည်းစင်ကိုသူဆုတ်ခမှုတို့ပထမချိန်မှလည်းထုံမင်းပါပါကောင်းကောင်းပြညာကောင်းကောင်းနဲ့ထိုးသွားထုံမင်းတော့ကောင်းတော့ထုံမင်းချောင်းမကျိုးခင်တော့ဟိုဟိုဟိုထိုးကြည့်ရချက်ခွန်လေးလေဟဲ့ကြည့်ရလေပါဝါပြင်းနေကထရမင်းလဝေးကြီးပြပါပြီစင်ခေါ်သူစောက်ခုံမှုတို့ထရမင်းကပထမချိန်မှတင်လေထိုးနဲ့အနေနဲ့ရှိသွားရင်တော့ဆိုဆုတ်ကမှုလို့ဆိုရလဲအချင်းတော့မဟုတ်နော်တော်တော်မောင်ကုန်မြင်းနဲ့တော့ဝိတမောင်တချီသေးနေတယ်အနိုင်ထိုးသွားနေထရမင်းရဲ့ပညာပိုင်းကတော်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 ကောင်းတယ်လို့ပြောမှာနော်ဆိုတော့ဒီပွဲကိုတုံးသားမယ်ဆိုရင်ဆုတ်ကမှုတို့အနေနဲ့ထရမင်းတို့လေဗယ်ရောက်ဖို့တော်တော်အနေထားกว่าနေသေးရယ်နော်ထရမင်းဆုတ်ကမှုတို့ကပထမတန်းလဝိကျော်တွေထဲမှာတော့နာမည်ရှိတဲ့လဝိတမပဲနာမည်ချမင်းဖြစ်ဖို့ဆိုတော့လိုအပ်ချက်တွေအများကြီးရှိတယ်ဆိုတော့ထရမင်းကိုထရမင်းကိုသူပါရမရှိနိုင်လဲဆိုတော့ကျွန်တော်တုံ့တက်မှဆိုပထမတစ်ချက်ကပါဝါပိုင်းဘလို့မရှိနိုင်ထရမင်းရဲ့အောက်ရှိကန်ချက်တွေလက်တီထိုးချက်တွေကသူ့ကိုတစ်ချက်ဆိုတော့တော်တော်ထိရောက်တာတွေ့ရတယ်နော်ပြီးတော့ပညာပိုင်းဆိုင်ရာပညာပိုင်းမှာလည်းထရမင်းရဲ့အမြင့်ကန်ချက်นิสเนไปเนี่ยโทรเลยก๊อกก๊องตวยอะไรสุกมุตุมาอะไรမျိုးนิสเนจွญญมุรุมชิวလက်တီထိုးချက်တွေဆိုလဲทรูมิงကนิสเนไปโทรเลยก๊องနေเนาะခြေကန်ချက်တွေဒူးတက်ချက်တွေဆိုပညာပိုင်းလည်းအရင်กว่าတယ်ဖွိလည်းအရင်กว่าတယ်ဖွိကတော့เนเนတော့กว่ามาပေါ့6กิโลလောက်ဆိုတော့ทรูมิงကတကယ်ก๊องနေเนาะခြေတော့မโจခင်တော့ဆိုမြန်မာနိုင်ငံမှာทรูมิงကိုတကယ်နဲ့ရှင်းနိုင်တဲ့လုပ်ဝေးတော့မရှိဘူးဒါပေမဲ့ Dave ကတော့ဒီကတော့ထရမင်းကောင်းကောင်းရှင်းနိုင်တာနော်ရှင်းနိုင်နေဆိုတော့လည်းပထမဆုံးတွေ့ဆုံမှုကဒေးဗ်လည်းကောင်းမရှင်းနိုင်
ဒုတိယတွေ့ဆုံမှုကလည်းသူကံကောင်းလို့သာထရိုမင်ချောက်ကျိုးသွားလို့လားသူချန်ပီယံဖြစ်သွားဒုတိယတွေ့ဆုံမှုကလည်းသူတိတ်စီတိတ်မရဘူးနာမည်နောက်ပိုင်းတိတ်ကမြမလဝေကောင်းလေးလာပြီးတဲ့ခါမှာတတိယတွေ့ဆုံမှုတွေသရုပ်တွေ့ဆုံမှုတွေမှာကျတော့ထရိုမင်ကဘလုံးမှမရှင်းနိုင်ဘူးသူချီတော့လည်းငကိုအနေစားမရှိတော့တာလည်းပါဘောနော်တိတ်လည်းအရင်ကောင်းလာတယ်လည်းပါတော့ဆိုတော့မရှင်းနိုင်တော့ဆိုတော့ဒါကထရိုမင်ချီတော့မချိုးခင်တော့ဘလောက်ကောင်းလဲဆိုတော့ကျွန်တော်တို့ပြန်ကြည့်တော့ဆိုတော့ဆုံးနေကြည့်ပြီးတော့အားလုံးကျေးဇူးတင်ပါတယ်နော်ကျွန်တော်ရဲ့ YouTube channel လို့လည်း subscribe လုပ်သွားပေးကြပါအောင်အားလုံးကျေးဇူးတင်ပါတယ်